ကဘာထိတ်တီအစီဝေးတစ်ခုကိုပြင်းပြင်းချလိုက်ပါဗျာပုံမှန်ဆိုရင်ဟိုလေနိုင်ငံရေးသမားတွေအကြည့်အနေငင်းခုန်နေကြတာမျိုးစာရွက်စာတမ်းတွေရဲ့စကားပြန်လေးရဲ့နဲ့စူညံနေမှာပါမို့လား ဟုတ်တယ်ရှင်ပုံမှန်ဆုံးအဲ့လိုမျိုးပေါ့ဒါမဲ့ဒီနေ့ကျမတို့အသေးစိတ်လေးလာတော့မဲ့ထိတ်တီအစီမဲ့ကတော့အဲ့လိုမျိုးလုံးဝမဟုတ်ဘူးဟိုစုံပြေးလီမပါတယ်လို့အတန်ချေချေငင်းခွန်တန်တွေလည်းမရှိဘူးလေအားလုံးကအရန်ကိုတိတ်ဆိတ်ငင်တက်နေကြတာ ဆိုတော့ဒါကတာမန်နိုင်ငံရေးပွဲမဟုတ်ဘူးပေါ့နော်ငင်းချမ်းရေးတစ်ခုတည်းကိုပဲတီးတန့်အာယုံစိုက်ထားတဲ့ဝိညာဉ်ရေးရထိတ်တီအစီဝေးတစ်ခုလို့ခေါ်ရင်ပုံမှန်လိမ့်မယ်ဗျာအတိအကျပြောရရင်2026ခုနှစ်မတ်လ14ရက်နေ့ကဗီယက်နမ်နိုင်ငံဒါနန်မြို့မှာရှိတဲ့တမ်ပေါင်ဘုရားကျောင်းမှာကျင်းပခဲ့တဲ့မြန်မာဗီယက်နမ်ငင်းချမ်းရေးဆူတောင်းပွဲမှတ်တမ်းတွေကိုကျွန်တော်ဒီနေ့တူးဆွဲလေ့လာသွားကြမှာပါ ဟိုတူနေတဲ့လူသားတွေကြားရဲ့ကတကယ့်ကို net shine တဲ့ချစ်စမှုကိုပြသနေတဲ့အကောင်းဆုံးဥပမာတစ်ခုဖြစ်နေလို့ပါ အဲ့ဒီအချက်ကိုကျွန်တော်လည်းသဘောတူတယ်ဗျဒါမဲ့ဒီနေရာမှာကျွန်တော်နည်းနည်းနားရှုံသွားတာတခုတော့ရှိတယ် ပါများလဲရှင် ဒီပွဲကိုလာတဲ့သူတွေကမြန်မာနိုင်ငံညောင်တုံးပါဠိတက္ကသိုလ်နဲ့တခြားကျောင်းတိုက်တွေကဆရာတော်ဦးတေဇနီယာတို့ဆရာတော်ဦးအဘိဇာတာတို့ဦးဆောင်တဲ့ကိုစားလက်အဖွဲ့တွေပါတယ်ဗျအဲ့ဒီမှာဆရာတော်တက်ဖာဟျူးကလက်ခံကြိုဆိုတယ် ဟုတ်တယ် ပိုပြီးအန်တိုးစရာကောင်းတာကလည်းအမေရိကန်လာအိုထိုင်းနဲ့တီလစ်လင်္ကာနိုင်ငံတွေကတန်ဃာတော်တွေပါတက်ရောက်ကြတယ်ဆိုတာပဲနေပေါင်းအမေရိကန်ကတန်ဃာရဲ့လာအိုကတန်ဃာရဲ့ကဘလို့ဆက်တွေ့ကြမလဲဗျဘာသာစကားတွေအများကြီးဆိုတော့စကားပြန်ပြီးအခန်းပြင်းနဲ့ရွှေ့ရက်ခတ်နေမှာပေါ့ စိတ်ဝင်စားလျာအကောင်းဆုံးကအဲ့ဒါပဲရှင်တကယ်တော့သူတို့ကြားမှာစကားပြက်နေလုံးဝမလိုခဲ့ဘူးဘာလို့လဲဆိုတော့သူတို့အားလုံးမှာဘုံတူနေတဲ့ဝိညာဉ်ရေးရာစနစ်ကြီးတစ်ခုရှိနေလို့ပဲလေ ဝိညာဉ်ရေးရာစနစ်ကြီးဆိုတာoperating system လိုမျိုးတစ်ခုခုကိုပြောတာလားဗျ အဲ့ဒီလိုပြောလို့ရတယ်ရှင်ပါဠိဘာသာကိုဆိုလိုတာပါဒီပွဲကတပုံးလိုက်ပြင်းကြီးကိုကွန်ပျူတာဖြစ်တဲ့အတွက်အားလုံးကပါဠိလိုပဲရွတ်ဖက်ပူဇော်ကြတယ်နေ့စဉ်သုံးအင်္ဂလိပ်စကားတွေဗီယက်နမ်စကားတွေပြောစရာမလိုပဲပါဠိစာသားတွေဆိုရဲအဲ့ဒီ shared code တစ်ခုကနေစင်ဘာသာစကားအတားအဆီးတွေကိုချက်ချင်းကြော်လွန်သွားကြတာပေါ့ တဘောပါပြီတာမန်စကားပြောဆိုတာထက်ပိုပြီးနည်းနည်းတဲ့ဆက်သွယ်မှုမျိုးပါဗျာဒီအချက်ကပဲဒါနမျိုးကိုထေရဝါဒဗုဒ္ဓဘာသာရဲ့စီလုံးညီညွတ်မှုပဟိုးချက်တစ်ခုအဖြစ်ပြောင်းလဲသွားစေတာကွာ မှန်တာပေါ့ဒါပေမဲ့အဲ့ဒီကပိုပြီးစိတ်ဝင်စားဖို့ကောင်းတာကညပိုင်းမှာလုပ်ခဲ့တဲ့ season ရှင်း white hand ရောရမိပုံတွေထွန်းတဲ့အစီအစဉ်ကိုပြောတာမလားဟုတ်တယ်ဆိုတာစဉ်းစားစရာပဲဒီလိုဖျောင်းနိုင်လေးကြိုက်ပြီးလမ်းချောင်းနေုံနဲ့ငင်းချင်းကြီးစွမ်းရည်ရလာတယ်ဆိုတာကနည်းနည်းတော့တန်တားကြီးဆန်လို့မတည်ဘူးလားဗျာ အဲ့ဒါကိုဘာသာရဲ့အမြင်သက်သက်တဲ့စိတ်ပညာရှုထောင့်ကနေကြည့်ကြည့်ရအောင်ရှင်လူများကြီးကတက်ပြိုင်တဲ့ထဲညီညီညာညာလမ်းလျှောက်နေကြတယ်ပြီးတော့သူတို့ရဲ့အာယုံဆိုင်မှုကအဲ့ဒီဖျောင်းနိုင်မီအလေးအောင်လေးတစ်ခုတည်းပေါ်မှာပဲရှိနေတာလေ ဒါဆိုစိတ်ပညာမှာပြောရဲ sensory focus လို့ခေါ်တဲ့အာယုံစူးစိုက်မှုမျိုးပါ သိကြတယ်ရှင်ခန္ဓာကိုယ်လှုပ်ရှားမှုတွေကိုစီးချက်ကြချင်းကြိုက်လိုက်တာရဲ့အမြင်အာယုံကိုတနေရာထဲမှာစူးစိုက်ထားတာရဲ့ဖောက်ဆက်လိုက်တဲ့အခါဦးနောက်ထဲကရှုပ်ထွေးနေတဲ့အတွေးတွေရက်တန့်သွားတယ် ဟုတ်တယ် ဒီလိုတည်ငြိမ်မှုမှာထွက်ပေါ်လာတဲ့အခွက်လိုက်ထက်တူကြမှုဟာအဲ့ဒီမှာလာကြည့်နေတဲ့ဒေတာကန်တွေကိုပါစိတ်ပိုင်းဆိုင်ရာအလိုလိုတည်ငြိမ်သွားစေရဲ့အဲ့ဒါကိုပဲငြိမ်းချမ်းရေးစွမ်းအားတွေကုဆက်တယ်လို့တင်စားကြတာရှင်ဖျောင်းတိုင်မိကတောကကြီးကိုဖယ်ရှားပြီးပညာဉာဏ်ကိုပေးစွမ်းနိုင်တဲ့သင်္ကေတတစ်ခုအနေနဲ့ပေါ့ နားလည်ပြီဗျဒါဟာစူးညွန်ရှုပ်ထွေးနေတဲ့ခေတ်သစ်ကဘာကြီးထဲမှာစိတ်အထက်တက်ဆင်းလိုက်တဲ့အတန်ဖက်တော့ပေးတဲ့နာကြတယ်လို့ပဲပေါ့အပြင်ဘက်ကကဘာကြီးရဲ့ရှုပ်ထွေးမှုတွေကိုလုံးဝရက်တန့်ပစ်လိုက်တာမဟုတ်ပေမဲ့ကိုလက်ထံရရှိမဲ့လှိုင်းနှုံးကိုကြမ်းလဲပေးလိုက်တာပဲဖျောင်းတိုင်မီလေးတစ်ခုကိုပဲသေချာအာယုံစိုက်ထားလိုက်ခြင်းအပြင်ပေါ့ဗျာ တကယ်ကိုထိမိတဲ့ဥပမာပါပဲရှင်ဒီပွဲဟာလူသားတွေကြကနားလည်မှုနဲ့စာနာမှုကိုဘယ်လိုတည်ဆောက်ရမလဲဆိုရဲအကောင်းဆုံးသင်ခန်းစာတစ်ခုပါပဲပွဲပြီးမှဆိုရင်မြန်မာကိုစားလက်အခွေကမြန်မာရိုးရအမုံလေးကိုလက်ဆောင်ပေးခဲ့ကြသေးလေ တကယ်ချစ်စရာကောင်းတယ်လေဒါလေးပဲဗျစူညံလေးတဲ့ထိတ်တီးအစီဝေးတွေနဲ့လုံးဝကိုကွာခြားပါတယ်ဗျာဒီချက်တဲ့အားလုံးကိုခြုံခွန်ကြည့်လိုက်တဲ့အခါတကယ်ကိုစဉ်းစားစရာမိဟုံးတစ်ခုကျွန်တော်ခုံလေးရောက်လာတယ် ။ဘာများလဲရှင် ဒီလိုတိတ်ဆိတ်ငြိမ်သက်စွာဖျောင်းတိုင်ကိုင်ပြီးလမ်းလျှောက်ခြင်းကတော့မတူညီတဲ့နိုင်ငံတွေကိုမတူညီတဲ့ဘာသာစကားတွေကိုကြော်လုံးပြီးကြီးမားတဲ့စီးလုံးမှုကိုဖြစ်စေနိုင်တဲ့ဆိုရင်ပေါ့ဗျာအမေရိကန်စူညံရှုပ်ထွေးပြီးပြဿနာတွေများပြားလာတဲ့ကျွန်တော်တို့နေ့စဉ်ဘဝမှာတော့ဒီလိုတိတ်ဆိတ်စွာတွေးတောဆင်ခြင်ခြင်းနည်းလမ်းကိုအသုံးပြုပြီးဘလို့အဖြစ်တွေရှာဖွေနိုင်မလဲဆိုတာဆက်လက်တွေးတောကြည့်ဖို့ကောင်းလာပါတယ်ဗျာ